အားလုံးပဲမင်္ဂလာပါရှင်။လင်းဒီလောကနေပြန်လဲကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့တိုင်နာလုံးကြိုက်တဲ့အတုပ်ဆုံးကိုအိမ်မလုံးဆောင်မှာဖြစ်ပါရဲ့ရှင်။ပအဝင်ပစ္စည်းဖြစ်တဲ့ကြာစံကိုပြုတ်ထားပါမယ်။ခောက်ဆွဲကိုလည်းပြုတ်ထားပါမယ်။အာလူးကိုလည်းပြုတ်ထားပါမယ်။ပဲပင်ပေါက်ကိုရေဖြောထားပါမယ်။ပဲပြားကိုလည်းကြော်ထားပါမယ်။အခုဆိုရင်တော့အတုပ်ဆောင်လုပ်ဖို့အတွက်ပါဝင်ပစ္စည်းတွေအစင်းင်းဖြစ်ပါပြီ။ပြုတ်ထားတဲ့ကြာစံ၊ခောက်ဆွဲ၊အာလူး၊ရင်းနှီးဖြောထားတဲ့ပဲပင်ပေါက်၊ပဲပြားကြော်နဲ့ပပလီထားတဲ့ကြက်သွန်ကြီးနဲ့ဂေါ်ဗီဒုတ်တွေပါဝင်ပါမယ်။အတုပ်ဆောင်ကိုစတင်တုပ်ပါတော့မယ်။ပါဝင်ပစ္စည်းများအားလုံးကိုပုဂံတစ်ခုထဲမှာစုပြီးတော့ထည့်လိုက်ပါမယ်။ပထမအုပ်ဆုံးပဲမှုန်းထည့်ပါရစေ။ပဇွန်ချောင်းမှုန်းထည့်ပါရစေ။ပဲမှုန်းနဲ့ပဇွန်ချောင်းမှုန်းကိုတော့ကိုစိတ်ကြိုက်ထည့်ပါ။ကျက်သွန်ပြူစီချက်စီနီစီဝါကိုထည့်ပါရစေ။အနှစ်တိုက်ထားတဲ့မကြီးသေးအနှစ်ကိုထည့်ပါရစေ။အငံရတာအတွက်ငံပြားရည်အစားပန်းရောင်စားကိုအသုံးပြုပါရစေ။နောက်ဆုံးမှာတော့ညုတ်တီအကြက်မှုတ်ကိုထည့်ပါရယ်ညုတ်တီအကြက်မှုတ်ထည့်ပြီးရင်တော့နှံ့ဆန့်အောင်နေလိုက်ပါအခုဆိုရင်တော့အစင်းအနံ့အရသာနဲ့ပြည့်စုံတဲ့အတုပ်ဆုံးရပါပြီရှင်အလုံးမဲ့အစဉ်ပြေပြီးတော့စားကောင်းကြပါစေအဆုံးထိကြည့်ရှုပေးတဲ့တို့တယောက်ချင်းတိုင်းကိုကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုမှာလည်းပြန်လည်တွေ့ဆုံပါမယ်ရှင်အလုံးမဲ့စိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းများစွာနဲ့ပြည့်စုံကြပါစေ